ချင်းပြည်နယ်ထဲကအေယာဝတီမြစ်ဆုံဒေတာနဲ့မြစ်ရိုးတစ်လျှောက်မှာရွှေတူးဖော်မှုတွေကဒေတာခံတွေရဲ့ကန့်ကွက်မှုတားမြစ်မှုတွေကြားထဲကနေဆက်လက်တူးဖော်နေတယ်လို့ဆိုပါတယ်အသေးစားရွှေတူးဖော်မှုတွေကနေအခုဆိုရင်ဆက်ရန်တရားကြီးတွေနဲ့နေ့ရောညပါတူးဖော်နေတယ်လို့မြစ်ဆုံဒေတာခံတွေကပြောပါတယ်ဒီအကြောင်းကိုစောပွေကတင်ဆက်ပေးထားပါတယ်အေယာဝတီမြစ်ဆုံဒေတာမှာရွှေတူးဖော်မှုတွေရပ်တန့်သွားပြီဆိုတော့2022ခုနှစ်မတ်လအတွင်းထွက်ပေါ်လာတဲ့သတင်းတွေကမှန်ကန်မှုမရှိဘူးလို့မြစ်ဆုံဒေသခံတွေကပြောပါတယ်။ဒီလိုတူးဖော်မှုတွေကြောင့်ကျေးရွာပျက်စီးမှုအပြင်မြစ်ဆုံအနီးအနားကနှိရှိဆက်ပြေးခြံတွေတောင်ရွာတွေအထိပျက်စီးလာတယ်လို့မြစ်ဆုံဒေသခံတယောက်ကပြောပါတယ်။ကိုကဒီမြစ်ဆုံရဲ့အချက်ဘာနာဒီထောင်နောင်ဆောင်ဒီထောင်သားရဲ့နံပါတ်ဟိုးဘာယံဒီထောင်ဘာနာဒီထောင်ဘာယံသားရဲ့နံပါတ်အဲ့ဒါအခက်ပါမှာဒီမြစ်ဆုံရအခက်ဒီထောင်နဲ့ဒီမြစ်ဆုံရနန္ဒာအင်းချာမှာပေါ့အဲ့ဒီအဲ့ဒီမှာကလေတောင်းလည်းရှိတယ်ခြံနေလည်းရှိတယ်အဲ့ဒီမှာသူကစတ်တူးနေကြတာပေါ့နောက်ပြီးဒီခုကမြစ်ဆုံရဟောက်တန်းပေါ့နော်ဆိုရင်ဟောက်တန်းသဘာသာမောဆရာရှိတယ်အေးအဲ့ဒီသဘာသာမောမှာတော့ခုအဲ့မှာဒီခုပါနဲ့တက်နေပြီအဲဒါရန်ဆရာရာတောင်းချက်စီးနေလို့ရှိတူးမို့တော့အဲ့လိုမျိုးပါအခုကအခုခပါကြမယ်အခုမြစ်ဆုံရဲ့ဘက်တမ်းပေါ်တော့အဲ့ဒီအောက်ဆီဂျင်မျိုးတော့ကိုရှိရတတ်ပေါ့အဲ့ဒီတချမ်းရှင်ရောအားလားရပြောချင်အရင်ကူလို့အခုအဲ့ဒီမျိုးတော့ကိုကတော့ကမ်းပါရယ်ဆိုင်စားမှုတောင်းကြည့်အဲ့ဒီလိုတဆက်တောင်းတော့အဲ့ဒီမျိုးတော့ကိုတော့မချိခိုင်းတဲ့ပုံရှိတယ်အဲ့လိုမျိုးပါအခုလိုမိုးရသည့်ကာလမှာအယောက်ဒီမြည်ရတက်လာရင်မြစ်ထဲနဲ့မြစ်ဘေးတစ်လျှောက်ကရွှေတူးပေါ်မှုတွေကကုန်းဘက်ကိုတက်ပြီးတူးနေကြတယ်လို့ပြောပါတယ်မြစ်ဆုံထဲဘက်နဲ့မြစ်ဆုံဒေသတဝိုက်ကအကြီးစားရှိတူးဖော်မှုတွေကြောင့်2022ခုနှစ်မေလကစတင်ပြီးမိခနဲ့မိလိခမြစ်နှစင်းအလဲကျွန်းမှာရှိတဲ့ဒေသအခေါ်မေဒော်ဂူပျက်စီးလာနေပြီးမြစ်ဆုံတစ်ဖက်ကအင်ဒော်ယန်ဆိုတဲ့ကျေးရွာလည်းပျက်စီးသွားတယ်လို့ဆိုပါတယ်စစ်တကအာနာသိမ်းပြီးနောက်2021ခုနှစ်မေလလောက်ကစတင်ပြီးမြစ်ဆုံဒေသအတွင်းအကြီးစားရှိတူးဖော်ရေးလုပ်ငန်းတွေကတစ်ဖက်ပြန်လည်စတင်လာခဲ့တာဖြစ်ပါတယ်အနာမသိချင်ကတော့ရှိသေးရဲ့ရှင်လဲနော်အရင်ကြီးရံပြကြီးဝင်နေတူဘူးအဲတမန်တပိုင်းပေါ့နော်ဆက်သေးရင်းနေပေါ့အဲ့လိုမျိုးတွေပဲတူးဖြစ်ရပြီးစုံလာလဲအဲ့လိုပဲအရင်ကရှင်နဲ့ဒီကားအင်ဂျင်တို့ပေါ့နော်သူရဲ့ရှင်ကအရှင်ဆုံးကားအင်ဂျင်နဲ့ဆက်ကြတော့ဒီ96တို့ပေါ့နော်ခံတာရင်းနေတာနော်ယူယူကားတမန်တပိုင်းအဲ့လိုမျိုးဒေတာခံနေတူရအဲ့လိုမျိုးတွေပဲရှိဖြစ်တာအခုကြတော့ဒီ2018ဆက်ဆက်ဆိုင်ပြီးတော့ပိုင်းကြတော့ဒီရှာအနာတင်းတွေမောက်ပိုင်းကြတော့ရံပြကြီးတွေကတော့ဘယ်ကနေဘယ်ကနေရောက်လာလဲမသိဘူးအဲ့လိုမျိုးတော့အခုကရံပြကြီးတွေတူရချက်အဲစပန်းဘလောက်အနက်ကဘယ်နှစ်ပဲနဲ့အဲ့လိုမျိုးတွေဖြစ်နေကြတာခေါ့အဲ့ဆိုတော့ဒီဖြစ်စီမှုတွေရေလုံးတောင်းလဲတာတော့ကမ်းပါပြတာဆိုတော့တော်တော်များများရှိလာတယ်ဒေသခံတွေကစစ်ကောင်စီကပြည်နယ်ဝန်ကြီးချုပ်နဲ့အစိုးရအဖွဲ့အပြင်ကချင်လွတ်လပ်ရေးအဖွဲ့ KIO တို့ကိုမြစ်ဆုံဒေသကတရားမဝင်ရွှေတူးဖော်နေမှုတွေနဲ့ပတ်သက်ပြီးတားမြစ်ပေးဖို့တောင်းဆိုခဲ့ကြပေမဲ့ဘယ်သူကမှဆောင်ရွက်ပေးတာမျိုးမရှိဘူးလို့မြစ်ဆုံဒေသခံတွေကဆိုပါတယ်မြစ်ဆုံဒေသတဝိုင်းနဲ့မြစ်ဆုံအထက်ဘက်မှာရှိတဲ့ရွှေလုံးကွက်တွေကိုချိတ်လန်းကုမ္ပဏီပန်းရှင်ကချင်စီးပွားရေးလုပ်ငန်းရှင်တထေကြီးလည်းဖြစ်လက်ရှိစစ်ကောင်စီကပြည်နယ်ဝန်ကြီးချုပ်ဦးခက်ထိန်နဲ့ခမိကမဲ့တော်ဆက်သူလည်းဖြစ်တဲ့ဥယျဇောခေါင်ကအဓိကလောက်ကနေတာဖြစ်တယ်လို့ဒေသခံတွေနဲ့ကချင်အရက်ဘက်အဖွဲ့အစည်းတွေကပြောဆိုနေကြပါတယ်